ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာဒကူလုံးဗလာချင်းပြီးမုံလေးနဲ့သာကတ်ထားတဲ့ဒဇင်ဦးရဲ့ခက်ကြံကြံပုံရိပ်လေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာပုံလေးထဲမှာဒဇင်ဦးတယောက်စွဲဆောင်မှုရှိရှိနဲ့လှရလုံနေပြီးသူမရဲ့အဝါရံဝတ်စုံနဲ့အမိုက်စာဖြစ်နေပြီးတင်မိထားတာဖြစ်ပါတယ်သူမရဲ့အမိုက်စာခန္ဓာကိုယ်အလှကတော့မြင်းသူတိုင်းငေးလောင်အောင်ကိုညှို့ယူဖန်ဆားနေတာအမှန်ပဲဖြစ်ပါတယ်ချစ်ပရိသတ်ကြီးလည်းဒဇင်ဦးရဲ့အမိုက်စာပုံလေးကိုကြည့်ရှုနိုင်စေရန်ကျွန်တော်ဖော်ပြပေးလိုက်ပါတယ်တွေ့လျရတဲ့မိုက်စာခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားတဲ့ဆက်စီမော်ဒယ်ဒဇင်ဦးကိုသိကြမယ်ထင်ပါတယ်ဆွမ်းမပွဲရင်းသက်ရှုမော်စရာအမိုက်စာပုံလေးတွေနဲ့ပုရိသတ်တွေရဲ့ရင်ကိုဆွဲဆောင်ညှို့ယူထားတဲ့လန်းစားမော်ဒယ်တယောက်ဆောင်လေးလည်းဖြစ်ပါတယ်သွေးလျက်ပြည့်ပြည့်တဲ့ခန္ဓာကိုယ်နဲ့အတူလှပကြည်နေတဲ့အသားတွေကိုပါပိုင်ဆိုင်ထားပြီးသူမရဲ့အမိုက်စာပုံတွေနဲ့ညှိုးအားပြင်းပြင်းဆွဲဆောင်နိုင်သူလေးလည်းဖြစ်ပါတယ်နော်သူမရဲ့အမိုက်စာပုံရင်းနဲ့ဆက်စီကြကြဗီဒီယိုလေးတွေကိုလူမှုကွန်ရက်ဖေးဖို့တွင်အများဆုံးတင်လေးရှိတာကိုလည်းတွေ့ရပါတယ်လက်တလုံးမှာတော့သူမရဲ့အမိုက်စာအလတ်တရားတွေနဲ့ညှို့ယူဖန်ဆားထားတဲ့လမ်းစာပုံလေးတွေကိုပေါ်ပြထားတာတွေ့ရပါတယ်ခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်နော်